ဖျောက်ငါဒီမှာအေးငါကားလေးကိုကြည့်လိုက်အောင်ငါလုံးဝရှိုင်းထားတယ်နော်တောက်ပြောင်နေရတယ်မိုက်ဖျောက်ကားရဲ့အတွင်းကကြည့်ဦးမလားတန်ရှင်းပြီးတော့မှုေးပြန့်နေရပဲကွာဟင်းနော်ကားလေးကလုံးဝအစ်စ်လိုဖြစ်သွားတာကွာကောင်းတယ်ဟေးဟုတ်တယ်အဲ့ဆိုင်နေတော်တော်မိုက်တယ်ရဖျောက်မင်းဟိုနေကခီးရပြန်လာတာမဟုတ်ဘူးလားအေးလေကားလေးပါရှိုင်းအောင်နော်ပြစ်မထားနဲ့ကားဆိုတဲ့မျိုးကကိုကစနေမှာကြည့်လို့ဟုတ်တယ်ဟုတ်တယ်လို့အဲ့ဒါလေဒါပေမဲ့မသိရသားနဲ့မလုပ်ရင်တော့မကောင်းဘူးဟုတ်တယ်ဟောင်ကြီးအချိန်မလို့မှမရဘူးဖြစ်နေတာဇလန်ဟိုက်လက်ရလေးလည်းတော်တော်ကောင်းတယ်အဲ့ဘယ်လောက်ကြာသွားလဲနှစ်သိန်းမောကွာနှစ်သိန်းမောကွာဘာပြောတယ်ဟာမပါနဲ့လေကွာဒီခကြီးမှာတရုတ်တော့ပေးရမှာပေါ့ဟာတော့ငါ1000တောင်အချိန်ပေးထားတယ်နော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 ်ရရမရအောင်မရအောင်မရအောင်ဒီခကြီးထဲမှာပတ်စံရှားတာအရန်ခက်တယ်အဲ့တော့ဒီ budget save ဖြစ်ပြီးတော့လက်ရဒီတိုင်းမရမယ်ဆိုရင်စိတ်ဝင်စားလားဟေးစိတ်ဝင်စားပါလေဒီအရဝင်တော့လောက်ရမလားကိုယ်တိုင်တော့လောက်ရအောင်ဟာဟေးအောင်မင်းတက်ရောတက်တာလို့လားကွာအချင်းချင်းတော့ဂျင်းမထင်းနဲ့တော့ရအောင်ဟာတက်တာလေလို့ကောက်ပါတဲ့လာဒီမှာเนาะမှာကြောက်ဒီမှာ flamingo car wash เนาะကာတန်ရှင်းလုပ်မယ်ရှော့မယ်ဖုတ်မယ်ပြီးလို့ရှိရင် flamingo ပဲဒီမှာ tire foam tire foam တာတန်ရှင်းလုပ်မယ်ပြီးဒီမှာ flamingo ပဲ tire jet เนาะ tire ဘောလက်တောက်ပြောင်သွားမယ်ပြီးရင်ဒီမှာခုံလျှော်ဘူး flamingo ပဲเนาะမင်းကောင်းမှာမောင်းကောင်းကလုပ်လို့ရှိရင်အဲ့ဒါနဲ့တန်ရှင်းလုပ်မင်းကွာလာတော့ငါမလုပ်ပါဘူးကွာသွားပါဘောတူအာပြီးလို့ရှိရင်ရောဒီမှာเนาะ leather polish လည်းတက်ခါထပ်ပြီးရောဒီမှာ west เนาะเนาะ flamingo ပဲနော် head wash နော်နော်ဒါလည်းကောင်းတယ်အမင်း dashboard polish ဘာဘာနဲ့ကြိုက်လဲ dashboard စပယ်နော်အေးရော့ဒီမှာမင်းကစပယ်နဲ့အဆင်ပြေမှာဒါလည်း flamingo ပဲ dashboard polish နော်ဟုတ်ပြီမင်းကများလိုက်တော့ကအဲ့တော့မပါဘူးဟာများဘူးဒါလည်းမတော့ခံလိုက်လားရေနည်းတော့ပြီပေါ့လားဒီမှာတော့တော့မပါဘူးရတယ်တော့ပြီးလိမ့်မယ်ငါတော့ငါချောင်းမှာတကြောင်ဟာရောတက်တာလိုက်လားဟုတ်တယ်လို့ပြောပါတယ်ဒီ flamingo ကမင်းကိုယ့်ကိုလောက်ရတာတခုပဲရှိတာဒီ budget ကအရန်စေးဖြစ်တာနော်အဲ့လိုမန်းသိကွာ flamingo ဝယ်ပြီးကိုယ့်ကောင်ကိုလောက်လိုက်ပါတယ်ကွာပြောပါတယ်ဆိုတည်းဒီ video ရဲ့အနည်းချုပ်ကိုမပြောခင်မှာဒီ video ရဲ့နောက်ဆုံးမှာ giveaway season တွေပါတယ်ဆိုတာကိုကြိုတင်ပြောထားပါရစေဗျာဒီ flamingo brand က USA brand ဖြစ်ပြီးတော့တရုတ်နိုင်ငံမှာထုတ်လုပ်ပါတယ် quality အပိုင်းလုံးဝစိတ်ချရတယ် packaging အပိုင်းတွေလည်းအရန်ကြည့်လို့ကောင်းတယ်နောက်တစ်ချက်အနေနဲ့ပြောမယ်ဆိုရင် flamingo brand တစ်ခုတည်းမှာတင်အမျိုးအစားပေါင်းရာနဲ့ချီပြီး product တွေထုတ်ထားတာဖြစ်တယ်ပေးရတာတန်နဲ့ပြင်ကြော်တောင်သွားအောင်မယ်DIY တော့လုပ်ရတာပေါ့အဲ့တော့ flamingo brand နဲ့မှာကားတိုင်ယာနဲ့ပတ်သက်တာရှိတယ် west နဲ့ပတ်သက်တာရှိတယ် tire jet ရှိတယ်အကုန်ရှိတယ်အဲ့တော့ budget save ဖြစ်ချင်တဲ့လူတွေဆိုလို့ရှိရင် flamingo brand ကိုရွေးချယ်ဖို့အတွက်တိုက်တွန်းလိုက်ပါလေဗျ giveaway ပေးမယ့်အစီအစဉ်ကိုရောက်လာပါပြီ shampoo ပါ windshield washer ပါအဲ့နှစ်ခုစလုံးကိုကျွန်တော်တို့က10ယောက်တိတိကို giveaway ပေးသွားမှာဖြစ်ပါတယ်အဲ့ giveaway ကိုလိုချင်တဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ video ကို like and share လုပ်ပေးပြီးတော့ comment မှာ screenshot လေးလာမန်းလိုက်ပါကျွန်တော်တို့ comment page ကနေရွေးပြီးတော့ giveaway ပေးသွားမှာဖြစ်ပါတယ်စေးသွားပါဗျဟုတ်တယ်ဘောပါ။တီးတီး။ဟုတ်ကြမှာတည့်ရဲမှာပဲဆိုမှာ။ဟုတ်ပါအကျိုက်ရိုက်ပါလေဆိုမှာ။